ဒါကတော့ကောင်းချင်းစီတမင်ထိုးတာပေါ့နော်ကျမကညတဲ့ကပေါ့နော်ကောင်းချင်းဆန်ကိုရေစိမ်ထားတယ်ပေါ့နော်ကောင်းချင်းဆန်3ခွက်ကိုရေစိမ်ထားတယ်ရေစိမ်ထားပြီးတော့ရေဆေးပြီးမှရေစိမ်တာပေါ့နော်ဆန်ဆေးသလိုမျိုးရေဆေးတယ်ရေဆေးပြီးတော့ရေစိမ်တယ်ပြီးတော့သူ့ကိုကျမမိုးလင်းတော့ဒီမနေ့ကျတော့ကျမတက်သွန်အချူရဲဂျင်းရဲကိုစီတက်ပြီးတော့ပေါ့နော်စနင်းမုံလေးနည်းနည်းထည့်ပြီးတော့ကျမကောင်းချင်းဆန်ကိုထည့်လိုက်တာပေါ့ရှင်ထည့်လိုက်တာဒါကျမအမျိုးသားမလို့ကျမလုံရပါတော့ဒါပေမဲ့ကျမအမျိုးသားအိုးအရင်ကတ်တဲ့အတွက်ပေါ့နော်ဒီဘက်ဦးသေးလေးနဲ့ပြောင်းပြီးတော့နည်းနည်းစီခတ်ပြီးတော့ပေါ့နော်ဒါသူကနည်းနည်းစီပေါ့နော်နည်းနည်းစီဒီအိုးလေးကတော့မကတ်ဘူးပေါ့နော်ဟိုဘက်အိုးကတာကတ်တဲ့အတွက်ပေါ့နော်အစင်မပြေမှာဆိုလို့ဆိုပြီးတော့သူကဒီအိုးလေးနဲ့ပြန်ပြီးတော့ပေါ့နော်ပြန်ထိုးပြရပါတော့ဒါတော့ကျမတို့စားမဲ့ကောင်းကြီးစီတမီပေါ့ရှင်ဒီထဲမှာကျမဗာထည့်သေးလဲဆိုတော့အိမ်မှာထောပတ်ရှိနေရဖြစ်တဲ့အတွက်ကျမထောပတ်ထည့်လိုက်တယ်ပေါ့နော်ပြီးတော့ဒါကတော့ပထမဦးဆုံးရဲ့ကောင်းကြီးစီတမင်ဒီအိုးကြီးကနေပြီးအိုးလေးရောနည်းနည်းပေါ့နော်နည်းနည်းထည့်ပြီးတော့ချက်တဲ့ဟာကျွတ်ကလေးဖြစ်သွားတယ်ပေါ့ရှင်ဒါတော့နောက်တိုးပေါ့နော်ဟိုအိုးယူတော့ဆက်ပြီးတော့မချက်တော့ဘူးနော်ဘာလို့ဆိုအိုးကတ်တယ်အိုးကတ်လို့ပေါ့နော်အိုးကတ်တဲ့အတွက်အိုးကတ်ရင်တော့ကောင်းကြီးစီတမင်ကအဆင်မပြေဘူးပေါ့ရှင်မြန်မာပြည်မှာဆိုရင်တော့ဒါဒီပေါ်မှာဟိုငပြောရွက်ကလေးတွေနဲ့ပေါ့နော်ငပြောရွက်ကလေးတွေနဲ့အုပ်ပြီးတော့နှက်ထားပေါ့ရှင်ဒါပေမဲ့ကျမကတော့ဒီအိုးလေးနဲ့ချက်တာပေါ့နော်အခုဆိုတော့အရန်ကြိုက်ပါတယ်ကျွတ်ကလေးပေါ့နော်ကျွတ်ကလေးဆိုရင်တော့ကျွတ်အောင်နည်းနည်းလေးမီအေးလေးနဲ့ကြာလေးထားပြီပေါ့နော်ပြုတ်လေးစားခြင်းတော့ကိုစားခြင်းနဲ့အနေကြလို့ရှင်ရေလဲခမ်းပြီးစီလဲပြန်ပြီးဆိုတော့ထားလို့မီးပိတ်လိုက်လို့ရတယ်ပေါ့နော်အားလုံးပဲဘိုင်ဘိုင်